ဘိုးကဝိရဲ့စကားလက်ဆောင်အာနာရှင်ကိုအမြင့်ပြတ်တွန်းလှန်နေကြတဲ့လူဦးတော်လှန်ရေးတိုက်ပွဲဝင်ရဲဘော်ရဲဘက်အပေါင်းနဲ့ပြည်သူအပေါင်းတို့ရေလူဦးမှာစခဲ့တဲ့ကျွန်တော်တို့ပြည်သူတွေရဲ့အာနာရှင်တော်လှန်ပွဲကြီးဟာဝတ်သန်ချင်းခါကိုတောင်နောက်ထပ်တစ်ကြော့ရောက်လို့လာပြန်ပါပြီ။မိုးကြပြီဆိုတော့ရာသီတုပ်ကွေးရံကိုလည်းပေါ့ဆလို့မရပြန်ပါဘူး။အာနာရှင်ရဲ့ရက်ဆက်မှုနဲ့ပေါင်းဖက်ခဲ့တဲ့ကိုဗစ်ဒဏ်ကိုအလူးလဲခံခဲ့ကြရတဲ့ပြည်သူတွေအဖို့ကတော့ရာသီတုပ်ကွေးဆိုတာလောက်ကိုစာဖွဲ့မနေတော့ဘူးလို့ထင်ပါဗျာ။အဲ့သို့သောညာလဲကျွန်တော်တို့တွေဟာကျမ်းမှကြန့်ခိုင်နေမှအာနာရှင်ကိုအဆုံးစွန်တော်လှန်နိုင်မှာမဟုတ်လား။ဒါကြောင့်ကိုကျမ်းမအောင်နေဖို့ဟာလဲတိုက်ပွဲဝင်ရဲဘော်ရဲဘက်အပေါင်းအတွက်အရေးကြီးလာပါတယ်ကိုကြီးပဲကျမ်းမနေမှလားဆိုတော့လဲဘယ်ဟုတ်မတော့စိတ်လဲပဲကျမ်းမမှဖြစ်မပေါ်ဗျာစိတ်ထောင်းရင်ကိုကြီးစိတ်ဆောင်ရင်တော့အလုံးစုံအောင်တဲ့ရွေးဦးတော်လှန်ရေးရဲဘော်အပေါင်းနဲ့ပြည်သူအပေါင်းတို့ဟာအာဏာရှင်ကိုအဆုံးစွန်တော်လှန်ဖို့ဆွမ်းဆွမ်းတမန်ကြိုးစားအားထုတ်နေကြတဲ့အချိန်မှာနေစဉ်နဲ့မျှကြားကြရတဲ့သတင်းစကားတွေကလည်းစိတ်ထောင်းစရာအပြည့်မှုစိတ်ဓာတ်မကျစေဖို့အားပေးချင်တာလို့ရင်းပါကျွန်တော်တို့ရဲ့ကိုဟာဆွမ်းနိုင်တဲ့အနေထားမှာရှိနေရင်တော့စိတ်ထောင်းရင်ဂျုံဂျုံကြသွားနိုင်တယ်မလားဒါကြောင့်အောင်ပွဲဆင်နိုင်မှုဟာကိုရောစိတ်ပါကျမ်းမှကြံ့ခိုင်မှဖြစ်ပါလိမ့်မယ်ဒီအတွက်အကောင်းဆုံးတာရကကိုပြဆိုရရင်တော့ဒီကနေ့ရဲ့မွေးနေ့ရှင်တိုင်းပြည်ရဲ့မိခင်ကြီးအမေဒေါ်အောင်ဆန်းစုကြည်ပါပဲ။တိုင်းပြည်လုံးကချစ်ကြရတဲ့အမေတကဘာလုံးကလေးစားရတဲ့အမျိုးသမီးကြီးဟာသူ့ရဲ့မွေးနေ့ပေါင်းများစွာကိုမိသားစုမပါပျော်ရှင်ခြင်းကင်းစွာနဲ့အချုံနောင်များတဲ့ကသာဖြတ်သန်းခဲ့ရသူပါ။ဒီနေ့လဲသူ့ရဲ့မွေးနေ့ဟာအာနာရှင်ရဲ့ချုံနောင်ထားမှုအောက်မှာသာရောက်ရပြန်ပါတယ်။ဒါပေမဲ့အသက်89နှစ်အရွယ်အမေဒေါ်အောင်ဆန်းစုကြည်ဟာအခုအချိန်ထိကျမ်းမာလျက်ပြည်သူကိုပူပန်လျက်တိုင်းပြည်အတွက်ကြိုးစားအားထုတ်လျက်ပါပဲ။ဒါဘာကြောင့်ပါလဲ။သူပြောမှုတဲ့စကားလို့ပေါ့။သူ့ကိုချုံနှောင်ထားလို့ရပေမဲ့သူ့စိတ်ကိုတော့ချုံနှောင်ထားလို့မရဘူး။ကိုကိုကိုအချုံနှောင်ခံနေရတယ်လို့မခံယူထားသူမို့သူဟာအဖေနဲ့ရွယ်တူအာနာရှင်လက်ထက်ကစလို့အာနာရှင်အဆက်ဆက်ကိုဖျက်ဆီးလာခဲ့ပြီးအခုနောက်ဆုံးမျိုးဆက်ပြုတ်တော့မယ်အာနာရှင်မအားလာတိုင်အောင်ပန်းပန်လျက်အန်ကိုခဲနေနိုင်ခဲ့တာပဲဖြစ်ပါတယ်။အနစ်ချုပ်ရရင်တော့အာနာရှင်အဆက်ဆက်ရဲ့အချုံနောင်အတိုက်ခိုက်နဲ့အတားဆီးကိုလူဘဝတက်တန်းတလျှောက်လုံးခံလာခဲ့ရတဲ့အမေအိုတောင်စိတ်ဓာတ်မကျအားမလျှော့ပဲအာနာရှင်ကိုအန်တုနိုင်သေးရင်ဒေါ်လန်ရဲ့ရဲဘော်အပေါင်းနဲ့ပြည်သူအပေါင်းတို့ကပို့လို့တောင်မှပဲစိတ်ရောကိုယ်ပါမာရီကြောရီနိုင်ရမပေါ့ဗျာ။ဒီနေ့ဟာအမေဒေါ်ဆန်းစုကြည်ရဲ့မွေးနေ့တနိုင်ငံလုံးကပြည်သူတွေနဲ့တကဘာလုံးကသူ့အတွက်စွတ်တောင်းမြတ်တာတွေပို့တာကြတယ်။ဒါပြင်အမေမြင်ခြင်းနဲ့အမေဖြစ်စေခြင်းနဲ့အကြောက်တရားကိန်းနဲ့ပြည်သူတွေနဲ့စူးစီးတိစောက်ထားတဲ့ဖက်ဒရယ်ပြည်ထောင်စုနိုင်ငံကိုကျွန်တော်တို့အားလုံးအမေအတွက်လက်ဆောင်ပြန်ပေးနိုင်ဖို့အတွက်အတူတူကြိုးစားကြဆိုလာဗျာ။ကျွန်တော်ဘိုကဝိတော်လန်ရေးစိတ်အာဟာရစာစုကဏ္ဍကနေတင်ပြလိုက်ရပါတယ်။